ပရိသတ်ကြီးအားလုံးပဲမင်္ဂလာပါရှင့်ဒီကနေ့တင်ဆက်ဖို့ရွေးချယ်ထားတဲ့သတင်းတွေကတော့မင်းအောင်လှိုင်ဟာသူ့ကိုအတိမပေးဘူးအမေစုနဲ့တွားရောက်တွေ့ဆုံခဲ့တဲ့သမရဟောင်းဦးသိန်းစိန်ကိုဖမ်းဆီးကာထောင်ဒဏ်30နှစ်နှစ်ချလိုက်တဲ့အတွက်စစ်တပ်ထဲမှာပွက်လို့ရိုက်နေတယ်ဆိုတဲ့သတင်းနဲ့အတူတခြားစိတ်ဝင်စားစရာသတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့မင်းတက်မြို့နယ်ကိုယာနုံပြည့်နီးပါးထိန်းချုပ်ထားနိုင်ပြီလို့စကားပြောအာနာသိန်းကာလ3နှစ်ကျော်လာချိန်မှာမင်းတက်မြို့နယ်ကို80ရာခိုင်နှုန်းအထိထိန်းချုပ်ထားနိုင်ပြီလို့ချင်းကာကွယ်ရေးတပ်ဖွဲ့မင်းတက်တဖမင်းတက်ရဲ့သတင်းပြန်ကြားရေးနဲ့မှတ်တမ်းဌာနကဌာနမှူးကိုဆက်လက်သွေးကပြောပါရတယ်။ဧပြီလ24ရက်နေ့မှာကျင်းပတဲ့တမင်းတက်တီထောင်ချင်း3နှစ်ပြည့်အခမ်းအနားမှာပြောဆိုခဲ့တာဖြစ်ပြီးဒီကာလအတွင်းစစ်ကောင်စီတပ်နဲ့တိုက်ပွဲပေါင်း250ကျော်ဆင်နွှဲပြီးမှအခုလိုထိန်းချုပ်လာနိုင်တာလို့ကိုဆက်လက်သွေးကပြောပါတွင်မှာမင်းတက်မြို့နယ်မှာတိုက်ပွဲအကြိမ်ကြီး252ကြိမ်ဖြစ်ပွားခဲ့ပြီးမှမင်းတက်မြို့ကို80ရာခိုင်နှုန်းထိန်းချုပ်ထားနိုင်ပြီဖြစ်ပါတယ်။အဲ့ဒီတိုက်ပွဲအတွင်းမှာစစ်ကောင်စီဘက်ကိုယာနဲ့ချီတုတ်တင်ရှင်းလင်းနိုင်ခဲ့ကြတော့လေမင်းတက်ပြည်သူ့ကာကွယ်ရေးဖက်မှကျွန်တော်ရဲ့ပထမဆုံးတပ်မဟာမှူးနဲ့ရဲဘော်တွေကြာဆုံးခဲ့ပါတယ်။တိုက်ပွဲအတွင်းမှာတဖမင်းတက်ရဲ့တပ်ဖွဲ့ဝင်65ဦးသေဆုံးခဲ့ပြီးမင်းတက်မြို့နယ်ကမကွေးအိမ်နူးမြို့နဲ့မတူပီမြို့နယ်ကထေပွေးစခန်းတွေကိုတိမ့်ပိုက်ထားတယ်လို့သူကဆိုပါ။ကယ်ဒီစစ်ကောင်စီအကြောင်းနဲ့လက်နက်ကြီးပစ်ခတ်မှုမိရှို့ဖျက်ဆီးမှုတွေကြောင့်ဖုံးတော်ကြီးအကြောင်း၄ကျောင်းခရစ်ယာန်ဖျားကျောင်း၈ကျောင်းအပါအဝင်စုစုပေါင်းနေအိမ်အဆောက်အုံ200ကျော်ပျက်စီးခဲ့တယ်လို့ဆိုပါတယ်။ဒီအခြေအနေတွေနဲ့ပတ်သက်လို့တုံ့ပြန်ချက်ရနိုင်ဖို့စစ်ကောင်စီရဲ့ချင်းပြည်နယ်ပြောခွင့်ရသူပြည်နယ်အတွင်းရေးမှူးဦးအောင်ချိုကိုပပကတယ်လီဖုန်းနဲ့ဆက်သွယ်မေးမြန်းခဲ့ပေမဲ့လက်ခံဖြေဆိုတာမရှိပါဘူး။မင်းတက်မြို့နယ်မှာစစ်ကောင်စီတပ်ရဲ့၄ကျောင်းကြီးကျောင်းပစ်ခတ်တိုက်ခိုက်မှုတွေကြောင့်လည်း၃နှစ်အတွင်းအရက်သား20ကျော်သေဆုံးပြီး56ဦးထပ်မံဒဏ်ရာရခဲ့တယ်လို့စစ်မင်းတက်ကပြောဆိုထားပါဗျ။နောက်ရင်းကတော့ဖေကုံမြို့နယ်တွင်အကြမ်းဖက်စစ်တပ်ကပြည်သူ5ဦးကိုဖမ်းဆီးနှိပ်စက်သက်ဖြက်ကရင်နီပြည်နယ်ဖေကုံမြို့နယ်တွင်ပြည်သူ5ဦးကိုအကြမ်းဖက်စစ်တပ်ကဖမ်းဆီးပြီးညှဉ်းပန်းနှိပ်စက်ကာတပ်ဖြတ်ခဲ့ကြောင်းကရင်အမျိုးသမီးအစီယုံကတရားဝင်ထုတ်ပြန်ချက်အရသိရှိရသည်ဧပြီလ20ရက်နေ့ကဖေကုံမြို့နယ်အတွင်းစစ်ကြောင်းထိုးလာသောအကြမ်းဖက်စစ်သားများကအသက်34နှစ်အရွယ်ဦးမာအိုးအသက်33နှစ်အရွယ်ဦးတန်းထွန်းနှင့်အသက်32နှစ်အရွယ်ဒေါ်အားမူတို့ကိုဖမ်းဆီးပြီးအင်လာကွင်းတောင်ရာထဲတွင်ညှဉ်းပန်းနှိပ်စက်ကပစ်ခတ်တပ်ဖြတ်ခဲ့ကြောင်းသိရသည်အသက်ခံရတဲ့ကိုမအိုးနဲ့မအားမူမှာကလေးလေးဦးကျန်ခဲ့တယ်နောက်တစ်ခါအသက်ခံရတဲ့ကိုတန်းထွန်းမှာဇနီးနှင့်ကလေး၃ယောက်ကျန်ရခဲ့ပါတယ်ဟုဒေသပြည်သူတဦးကပြောဆိုဧပြီလ23ရက်နေ့ကအသက်38နှစ်အရွယ်ဦးမျိုးအသက်42နှစ်အရွယ်ဒေါ်ရှာတို့ကိုဖမ်းဆီးနှိပ်စက်ကာမင်းတို့ဤကလေးများရှေ့၌ပင်ပြစ်ခတ်တပ်ဖြတ်ခဲ့ခြင်းဖြစ်ကြောင်းကရင်မျိုးသမီးအစီယုံခိုးထုတ်ပြန်ချက်အရသိရသည်စစ်တပ်ဤပြစ်ခတ်တပ်ဖြတ်မှုကြောင့်တေဆုံးခဲ့ရသူများဤရုံလောင်းများကို Fucking Hell Community Page နှင့်ဖေခုံဘတောင်နှစ်တက်ရင်တို့ကကူညီကယ်ဆယ်ခဲ့ကြောင်းကြံရှိနေသောမိသားစုဝင်များ၏စိတ်ဒဏ်ရာပြန်လည်ကုစားမှုပေးရန်နှင့်ထောက်ပံ့ကူညီမှုများဆောင်ရွက်ပေးရန်လိုအပ်လျက်ရှာ။ဤကြောင်းသိရ20အကြမ်းဖက်စစ်ကောင်စီ၏ခမရ434တပ်ရင်းကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးလက်နက်ခဲယမ်းအမြောက်အများသိမ်းပိုက်ရရှိခဲ့ကြောင်းဖာပွန်စစ်စင်ရေးကို2024ခုနှစ်မတ်လ19ရက်နေ့ကစတင်ခဲ့ပြီးမတ်လ24ရန်နေတွင်ကရင်ပြည်နယ်ဖာပုံခရိုင်ဖာပုံမြို့ရှိအကျန်းဖက်စစ်ကောင်စီ၏ရဲစခန်းနှင့်ကင်းစခန်းများကိုတိုက်ခိုက်သိမ်းပိုက်ရရှိခဲ့ကြောင်းမတ်လ26ရက်နေ့တွင်ဖာပုံမြို့ကိုတော်လန်ရေးပူးပေါင်းတပ်ဖွဲ့များကသိမ်းပိုက်ထိန်းချုပ်ခဲ့ကြောင်းမတ်လ30ရက်နေ့တွင်အကျန်းဖက်စစ်ကောင်စီ၏ဖာပုံမြို့အခြေစိုက်ခလရ19တပ်ရင်းကိုတော်လန်ရေးပူးပေါင်းတပ်ဖွဲ့များကသိမ်းပိုက်နိုင်ခဲ့ပြီးလက်နက်ခဲယမ်းအမြောက်များသိမ်းဆီးနိုင်ခဲ့တွင်စစ်စင်ရေးတောင်ပိုင်းစစ်ဒေသကြကိုကဲမှုဖြင့်ဖာပုံစစ်စင်ရေးကိုဆက်လက်ဆောင်ရွက်လျက်ရှိကြောင်းတောင်ပိုင်းစစ်ဒေသကြအမှန်နှင့်စစ်ဒေသခွဲကိုကဲမှုဖြင့်ကရင်မျိုးသားလူမျိုးရေးတက်မတော်ခံလာပြည်သူ့ကာကွယ်ရေးတက်မတော် PDP Force for Federal Democracy ဗမာပြည်သူ့လူမျိုးရေးတက်တော် PPLA မဟာမိတ်ပူးပေါင်းတပ်ဖွဲ့များအားကဖာပုံစစ်စင်ရေးကိုဖော်ဆောင်တိုက်ပွဲဝင်လျက်ရှိကြောင်းကာကွယ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်
တဲ့ခလိုက်ရ36တက်ရင်မှာတက်ပြက်နေနောက်တန်းမှာကြံခဲ့ရတဲ့နောက်တန်းမူဘူမူကိုတိုင်းထွက်ပြေးအေယာဝတီတိုင်းကြုံပြုံမြို့အခြေဆိုင်စစ်ကောင်စီအမှတ်36ခြေလင်းတက်ရင်ကနောက်တန်းမူဘူမူစိုးထက်အောင်ဟာဧပြီလ25ရက်မနေ့ည9နာရီကျော်မှာတက်ကနေထွက်ပြေးသွားလို့စစ်ကောင်စီတက်တွေမြို့ရင်းမြို့ပြင်ပိတ်ဆို့ရှာဖွေနေတယ်လို့ဒေသခံတွေစီကသိရပါတယ်ခလိုက်ရ36တက်ရင်ဟာရခိုင်ပြည်နယ်ကိုစစ်ဆင်ရေးတာဝန်ပေးခံထားရတာဖြစ်ပြီးနောက်တန်းအင်အားဖြင့်ကြံနေခဲ့ရသူတွေကနောက်တန်းမူဘုံမူကိုယ်တိုင်ထွက်ပြေးသွားတာကြောင့်မြို့ဝင်ထွက်တွေအပြင်အနီးနားကကျေးရွာတွေအထိပါစစ်တပ်ကအပူတပြင်းလိုက်ရှာနေတာပါညအစောပိုင်းကတက်ကထွက်ပြေးသွားတာမိသားစုတွေပါမပါတော့မသိဘူးလက်ရှိ36တက်ရင်ရဲ့အကြီးဆုံးပေါ့သူ့ထက်ရာရှိနဲ့တခြားအရာခံစစ်သားတွေကတော့ရခိုင်ပြည်နယ်ရန်ပြေးမြို့နယ်ထဲမှာစစ်စင်ရေးတာဝန်အဖြစ်အပိုခံထားရတယ်လို့ခလရ36တက်ရင်နဲ့နီးဆက်သူကပြောပါတယ်ခြေလင်းတက်ရင်ဟာရခိုင်ပြည်နယ်ရံပြဲဒေသမှာစစ်ရေးတာဝန်ထမ်းဆောင်နေချိန်ဖေဖော်ဝါရီဒုတိယအပတ်မှာစစ်အင်အား3ဝကျော်အထိတိုက်ပွဲမှာတေဆုံးခဲ့ပါတယ်တေဆုံးသူတွေအတွက်ကြုံပြုံမျိုးကတက်သေးမှာပဲရုပ်အလောင်းမပါပဲရက်လေစွန်းတို့ကိုတန်းစီလုခဲကြသေးတယ်လို့တက်တွင်းမိသားစုနဲ့နီးဆက်သူတွေစီကသိရပါတယ်စစ်ကောင်စီကရခိုင်ပြည်နယ်အတွင်းစစ်စင်ရေးတာဝန်ထမ်းဆောင်ရင်းတေဆုံးခဲ့တဲ့ခလရ36တက်ရင်ကအရာရှိစစ်တီတွေအတွက်တေဆုံးနစ်နာကြေးပင်စင်တွေကိုလည်းဒီနေ့အချိန်အထိထုတ်မပေးသေးဘူးလို့တက်တွင်းမိသားစုတွေစီကသိရပါတယ်လွန်ခဲ့24ရက်ကမင်းတပ်မြို့ဗိုလ်ချုပ်ကြီးရုပ်ရှိမှာအမျိုးသားညီညွတ်ရေးအစိုးရနောက်အဖွဲ့ဝင်ကြီးတွေရဲ့ဓာတ်ပုံကတ်လို့လူငယ်ခုနှစ်ဦးဖမ်းခံလိုက်ရပါတယ်ဒီလူငယ်တွေကိုလွှတ်ပေးဖို့မင်းတက်လူတို့ကစုဝေးခဲ့ကြပါတယ်လွှတ်ပေးမယ်ပြောပြီးဂရိမတီတဲ့စစ်ကောင်စီတပ်ဖွဲ့ကိုအဲ့ဒီနှစ်မတ်လ12ရက်နေ့မှာဖွဲ့စည်းထားတဲ့ချင်းကာကွယ်ရေးတပ်ခိုင်ပြီးမင်းတက်ကစတင်တိုက်ခိုက်ခဲ့ပါတယ်ခင်မီတိုက်ပွဲဝင်တနက်မရှိသေးတဲ့အဲ့ဒီအချိန်မှာအမဲလိုက်တူမီတနက်နဲ့လူငယ်တွေအာနာရှင်စန့်ကျင်တိုက်ပွဲဝင်လာတာ2024ခုနှစ်ဧပြီလ24ရက်မှာ3နှစ်ပြည့်ခဲ့တာပါမင်းတက်တပ်ဖွဲ့ရဲ့တူမီတနက်စဖောက်ခဲ့တဲ့အဲ့ဒီနေ့ကိုအဖွဲ့ရဲ့တော်လန်ရေးနေ့အဖြစ်သတ်မှတ်ခဲ့ပါတယ်ချင်းကာကွယ်ရေးတပ်ဖွဲ့ Chief မင်းတက်9ဦးပါတဲ့ကော်မတီကဦးဆောင်ပြီးစီဒမ်ဝန်ထမ်းတွေအရက်ဘက်အဖွဲ့အစည်းတွေကတက်ကြွလူငယ်တွေနဲ့နိုင်ငံရေးတက်ကြွလှုပ်ရှားသူ3တုညတုညတုညကြော်ပါဝင်ခဲ့တယ်လို့အစ်မိုင်မာရဲ့စစ်တမ်းအရသိရပါတယ်စတင်ဖွဲ့စည်းခဲ့ချိန်တုန်းကတိုင်းရင်သားလက်နက်ကင်တပ်ဖွဲ့တွေစီမှာစစ်တင်တန်းတက်ခဲ့ဘူးသူတွေနဲ့ခက်ဒီမရဲတွေကအခြေခံစစ်တင်တန်းတစ်ဆက်ရက်ပေးခဲ့ပါတယ်အဲ့ဒီအချိန်